ပါလီဇော်ဝါဒီကနေ့စက်တင်ဘာလ25ရက်နေ့နရင်းစင်ရသတင်းဌာနရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုကျွန်မအင်မြခန်ကတင်ဆက်ပေးသွားမှာဖြစ်ပါတယ်ဒီကနေ့တင်ဆက်ပေးသွားမယ့်သတင်းတွေကတော့မြန်မာပင်္ဂလားဒေ့ရှ်နေဆက်မှာတာဝန်ကျနေတဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနကဝန်ထမ်းနေတဲ့၄၆ရေတပ်ဖွဲ့ဝင်တွေဟာပင်္ဂလားဒေ့ရှ်နိုင်ငံဘက်ကတရားမဝင်ဝင်ရောက်လာသူတွေက
ုံကြိုးစားနေတယ်လို့ရခိုင်မျိုးသားအဖွဲ့ချုပ်ရခိုင်တပ်တော် ULAA ကထုတ်ပြန်လိုက်တဲ့သတင်းစစ်တွေမျိုးလောကနန္ဒာမိပွိုင်းမှာမိပွိုင်းဆောင်နေတဲ့ဆန်ကေ3စီးကိုကားတစ်စီးကအနောက်ကနေအရှိန်နဲ့ဝင်တိုက်ခဲ့တဲ့အတွက်ကြောင့်၄ယောက်ထိခိုက်ဒဏ်ရာရရှိသွားတဲ့သတင်းတွေအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်မြန်မာဘင်္ဂလားဒေ့ရှ်နေဆက်မှာတာဝန်ကျနေတဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနကဝန်ထမ်းတွေနဲ့နေချာဆောင်ရေးတပ်ဖွဲ့ဝင်တွေဟာဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကတရားမဝင်ဝင်ရောက်လာသူတွေကိုငွေကြေးရယူပြီးဝင်ခွင့်ပေးနေတဲ့အတွက်ဒေသမတင်မကြီးဖြစ်လာမှာကိုစိုးရိမ်နေရတယ်လို့ဒေသခံတွေကပြောဆိုကြပါတယ်ဒေသမတင်ကြီးအောင်ဆိုတဲ့ရည်ရွယ်ချက်နဲ့ဝင်ရောက်လာသူတွေပါဝင်လာမယ်ဆိုလို့ရှိရင်ရခိုင်လူမျိုးတွေအတွက်ရောမွတ်စလင်တွေအတွက်ပါအသက်ခံရတာတွေပြန်ပြေးဆွေးခံရတာတွေဓမြတိုက်တာတွေဖန်ဆီးရာတွေအများကြီးဖြစ်လာနိုင်တယ်လို့အမည်မဖော်လိုတဲ့မောင်တော်မြောက်ပိုင်းကဒေသခံတယောက်ကထောက်ပြပြောဆိုပါတယ်လက်ရှိကာလမှာနေဆက်မှာတာဝန်ကျနေတဲ့ဝန်ထမ်းတွေဟာဘင်္ဂလားဒေ့ရှ်ဘက်ကဝင်ရောက်လာတဲ့မွတ်စလင်တယောက်ကိုကျက်6သိန်းကနေ7သိန်းအထိယူပြီးတော့ဝင်ခွင့်ပေးနေတယ်ဆိုတဲ့သတင်းတွေထွက်ပေါ်နေတယ်လို့လည်းသူကပြောဆိုပါတယ်။တရက်အုပ်ရှောင်းဝမင်္ဂလာကြီးရှောင်းဝမောင်နေရခင်မကြီးရှောင်းခင်ငကူရရေတွင်းပြင်စားတဲ့ကင်းစခန်းတွေအပါအဝင်မောင်တော်ညီချဆောက်ကင်းစခန်းတွေကနေတဆင့်ရေချောင်းလန့်နဲ့နေဆက်ကုန်းလန့်တွေကိုအထူးအသုံးပြုပြီးတော့ရခိုင်ပြည်နယ်အထက်ကိုနေဆက်ဝင်ရောက်နေကြတယ်လို့ဆိုပါတယ်။ဝေရောက်လာကြတဲ့မွတ်စလင်တွေဟာဘူတိတော်မျိုးနဲ့ပဒနာမောင်နေကိုစိန်ငင်းပြဦးလှဖေတိန်တောင်အပါအဝင်ကြီးရွာအများပြားနဲ့မောင်တော်မျိုးနဲ့မျောတော်တရက်အုံပွင့်ဖြူချောင်းငန်းချောင်းခုနာဟာဘီဇူလအပါအဝင်ကြီးရွာအများပြားတို့မှနေရာရှာပေးနေတယ်လို့ဆိုပါတယ်။ဒါအပြင်စစ်ကောင်စီရဲ့လာဝကဝန်ထမ်းတွေဟာဘင်္ဂလားဒေ့ရှ်ဘက်ကနေရောက်ရှိလာကြတဲ့မွတ်စလင်တယောက်စီကိုကြက်သိန်း50ကနေသိန်း100အထိလက်ပေးလက်ယူလုပ်ပြီးတော့မပုံနေတွေလုတ်ပေးနေကြတယ်လို့လေလာဝကအဖွဲ့နဲ့နီးစပ်တဲ့ဒေသခံတွေကပြောကြပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ရခိုင်ပြည်နယ်လုံခြုံရေးနဲ့နေဆဲရေးရာဝန်ကြီးပုံမှုကြီးကျော်သူရနဲ့ရခိုင်ပြည်နယ်စစ်ကောင်စီပြောခွင့်ရသူပြည်နယ်ဥပဒေချုပ်ဦးလှသိန်းတို့ကိုဖုန်းနဲ့ဆက်သွင်းမေးမြန်းခဲ့ရမှာဖုန်းလက်ခံဖြေကြတာမရှိသေးပါဘူးရသေးတော်မျိုးနေမှာကျောင်းဆရာမတော်နှင်းယူနေအသက်ခံရမှုအတွက်အဓိကတန်တရာရှိသူ2ယောက်အထက်က1ယောက်ဟာထွက်ပြေးလွတ်မြောက်သွားခဲ့တယ်လို့ရခိုင်မျိုးသားအဖွဲ့ချုပ်ရခိုင်တပ်တော် ULAA ကထုတ်ပြန်လိုက်ပါတယ်။ဆီယာမအသက်ခံရမှုနဲ့ပတ်သက်ပြီးတော့စက်တင်ဘာလ18ရက်နေ့ကစလို့အဓိကတန်တရာရှိသူ2ယောက်နဲ့ဆက်ဆက်တန်တရာရှိသူ1ယောက်တို့ကိုရခိုင်တပ်တော် ULAA ကစစ်ဆေးခဲ့တာပါ။အဲ့ဒီလိုစစ်ဆေးနေချိန်မှာတာဝန်ကျလုံခြုံရေးတပ်ဖွဲ့ဝင်တွေရဲ့ပေါ်ဆောင်မှုကြောင့်အဓိကတန်တရာရှိသူမောင်မောင်အေးဆိုသူဟာစက်တင်ဘာလ19ရက်နေ့ည9နာရီခွဲလောက်မှာထွက်ပြေးလွတ်မြောက်သွားခဲ့တယ်လို့ ULAA ကစက်တင်ဘာလ23ရက်နေ့မှာထုတ်ပြန်ထားပါတယ်။မောင်မောင်အေးကိုပြန်ပြီးဖမ်းဆီးရမိဖို့နဲ့တရက်ခန့်အစ်စ်အမန်ပေါ်ပေါက်ဖို့အတွက် ULAA ကအစွန်းကုန်ဆက်လက်ကြိုးပမ်းနေတယ်လို့လည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒါအပြင်အသက်ခံရတဲ့ဆီယာမတော်နှင်းယူနေရဲ့အလောင်းကိုအခင်းဖြစ်တဲ့နေရာမှာမျက်မြင်စတင်တွေ့ရှိခဲ့တဲ့တပ်သေး6ယောက်ကိုလည်းခေါ်ယူမေးမြန်းစစ်ဆေးနေတယ်လို့ ULAA ကဆိုထားပါတယ်။အသက်38နှစ်အရွယ်ဆီယာမတော်နှင်းယူနေဟာသူနေထိုင်တဲ့ကျွန်းပေါ်ပေါက်တော်ကြီးဝါကနေပန်းဖော်ပြင်အလေတန်းကျောင်းကိုပြီးခဲ့တဲ့စက်တင်ဘာလ16ရက်နေ့မနက်ပိုင်းကစပြဖို့အသွားလမ်းမှာအသက်ခံခဲ့ရတာဖြစ်တယ်လို့သိရပါတယ်။နေပင်ကိုလီဖြတ်ခံထားရတဲ့တန်ရာနဲ့တည်ဆုံနေတဲ့ဆီယာမရဲ့အလောင်းကိုအဲ့ဒီနေ့မနက်7နာရီလောက်ကပန်းဖော်ပြေရွာနဲ့ကျွန်းမော်ပေါက်တော်လမ်းမကြီးမှာတွေ့ရှိခဲ့ရပြီးညနေ6နာရီလောက်မှာတော့အလောင်းကိုတကြိုခဲ့တယ်လို့သိရပါတယ်။စက်တင်ဘာလ24ရက်နေ့မနေ့ကညနေပိုင်းကစစ်တွေမြို့လောကနန္ဒာမေးပွိုင်းမှာမေးပွိုင်းရဲဆောင်နေတဲ့ဆိုင်ကယ်3စီးကိုကားတစီကအနောက်ကနေအရှိန်နဲ့ဝင်တိုက်ခဲ့လို့၄ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။မနေ့ကညနေ9နာရီမခွဲခင်လောက်မှာဒါဘယ်ကက်အနက်ရောင်ကားတစီဟာမီးပွိုင်းမှာရပ်နေတဲ့ဆိုင်ကယ်3စီးကိုအနောက်ကနေအရှိန်နဲ့ဝင်တိုက်ခဲ့တာကြောင့်အမျိုးသမီး2ယောက်ကတော့ဒဏ်ရာရနဲ့စိုးရင်ရတယ်လို့အခင်းဖြစ်စဉ်ကိုတွေ့မြင်လိုက်ရတဲ့မျက်မြင်တယောက်ကနရင်းစရာသတင်းဌာနကိုပြောပါတယ်။ရသေးတော်မျိုးနဲ့အထွေထွေအုပ်ချုပ်ရေးဌာနကဒေါ်ဝင်းခင်သန်းစစ်တွေမျိုးဦးရေးကျော်သူဖုံးတော်ကြီးကြောင့်အနီကဒေါ်မေတန်းနုစစ်တွေမျိုးမင်းကန်အကွက်နှစ်ကကိုမျိုးလိုက်ဝင်းနဲ့နောက်ထပ်အမျိုးသားတယောက်တို့ဟာကားနဲ့အတိုက်ခံခဲ့ကြရတာဖြစ်ပါတယ်။
ကနေ့တိုက်ပြီးတော့ထွက်ပြေးသွားတဲ့သူကိုနိုင်ပိုင်အတွင်မှဒေသခံတွေဝိုင်းဝန်းဖမ်းဆီးခဲ့မိပြီးတပ်ဆိုင်ရာတာဝန်ရှိသူတွေကလက်ရှိမှာထိန်းသိမ်းထားတယ်လို့သိရပါတယ်။ကာတိုက်ခံရလို့ထိခိုက်ဒဏ်ရာရရှိသွားသူတွေကိုစစ်တွေဆေးရုံကြီးမှာစေကူတာထားရတယ်လို့သိရပါတယ်။စစ်တွေမြို့မှာစက်တင်ဘာလ၁လအတွင်းရင်းတိုက်မှုပေါင်းအကျဉ်း၂၀လောက်ဖြစ်ပွားခဲ့တယ်လို့သိရပါတယ်ရှင်။ ဆလဘီပြည်ရင်းနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုနေ့ဩဂတ်လ၁ရက်နေ့ကနေ၃၁ရက်နေ့အထိတလအတွင်းစစ်ကောင်စီတပ်နဲ့ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNU တပ်မဟာ၆နှစ်မြေအထင်မှဖြစ်ပွားခဲ့တာဖြစ်ပြီးဂျင်းနတ်မှတ်တန်းနဲ့မြေပြင်သတင်းပေးပို့ချက်တွေအရအဲ့ဒီတိုက်ပွဲတွေအတွင်းစစ်ကောင်စီဘက်ကပိုးကြီးအဆင့်ရှိသူ၃ယောက်တက်ကြက်၁ယောက်နဲ့တက်ကြက်အဆင့်ရှိတဲ့နေထိုင်ရေမှုန်၁ယောက်တို့အပါအဝင်စုစုပေါင်း၁၉၀ယောက်တို့သေဆုံးခဲ့ပြီးတရင်မှုန်၁ယောက်ဒုတရင်မှုန်၁ယောက်အပါအဝင်၁၆၃ယောက်ကထိခိုက်ဒဏ်ရာရရှိခဲ့တယ်
KNDO Pupantapwepagale, Nasanyao Tikaitaya Yashikebi, Koneyao Teso Gayare Lusotawari, Tapi, Taladwin Sikalsi Paga Atompugere, Gakozigole, KNU Paga Piesi Nagerelo, Eric Topian Jagal Sotawari, August Latte Yeniga Satemiro Sikalsi Tapuwin Chowyao, BGN Nichal South Tapuwin Neyao Doha, Lene appears on a KNL Sima. Nanasha Alin Wayao Kere Lule, KNU Topian Jetwe Yat the Yawari. Alaruwe, Kalilu Tu Kaya, KNU Damaha Thong Ninima, Brigade July La Dala Adre, Sikonsi Dane KNU Damaha Thong La Alkan Tapuero Aja, Tapwe Bangkuza Chowjin Piwagi Bari. Sikonsi Daka Daye Mute Yone, Bum Mute Yaw Abao, when Susu Bauta Yaw Chowsa Chow Yaw Tisongerelu, KNU got the Din Topian Tabari. Sikonsi achieves like the second repeatare. ဒီတလျောက်သိစိတ်ရှာနဲ့လက်ခတ်တောင်တာဝါကုန်းစခန်းအပအဝင်စစ်ကောင်စီတပ်စခန်းတရှိကိုလေ ခွင့်ဝေးအခမ်းအနားကိုတရုတ်သမ္မတရှင်ချင်ဖင်ကိုတိုင်တက်ရောက်လာပြီးအဖွဲ့ဝင်ခွင့်ကိုပြောကြားခဲ့ပါတယ်။အဲ့ဒီအခမ်းအနားကိုနိုင်ငံတကာအိုလံပစ်ကော်မတီဥက္ကဋ္ဌသွန်မက်ဘက်အပါအဝင်ကမ္ဘာနိုင်ငံအသီးသီးရဲ့ခေါင်းဆောင်တွေကတက်ရောက်ခဲ့ကြပါတယ်။ကိုဗစ်-19ကပ်သက်ရှက်တွေကြောင့်တနည်းအကြာနောက်ဆုတ်ခဲ့ပြီးမှကျင်းပခဲ့ရတဲ့အဲ့ဒီအားကစားပြိုင်ပွဲဟာစီစဉ်နေ
Akazani Lizzie Ma when Yao Shin Pian Melo Diabare. When Yao Shin Pian Jare Nangare Etema, Amutami Akazago, Big Pin Tare, Afghanistan Nanga Pawe the Lu. The Yone Nanga Yaya Apian Nide Taiwan Le Pawe Mare. The Akazan Pian Weji, Jimpa Bo, Tonsue Gayare, Gonja Zine, Pata Biro, Pian Wei Jimpa Yi Comediga, the Awe Topia Jim a few day women, Natana Sabi Ni Matami, Nani Adrima, Lampan Satui, Akaza Yong Tisau Yene, the Shah Asau, a Mu Mu Adra. Gongjiazi Yongbilian Niyashielu, Hanjong Pini Asuyaga Pyawari. Raising out the Dintanayan is in the Dintin Samonigara Dila Babe, Nani Rimali, Tujare the Dinigo, Celebit, Sepidomaba. Tomorrow Narinjara the Dintanaga, Tolunet the Dinigo, www.narinjara.com, Winyao Jishunadalu, Facebook, YouTube, Telegram, Domali, Winyao Jishunamari. Narinjara Yotango, Jishu Pigajare, Dwet Jizumia Itimari, Along Jemashin and Javazishin.